ညီမပြည်သူများခင်ဗျာအမေရိကန်နိုင်ငံနယူးယောက်မြို့ခြေဆိုင်ပြည်ထောင်စုညီကိုရောများညီငယ်ရေးကောင်စီမှာညီမပြည်သူများကိုဒီအစီအစဉ်ကိုတိုက်ရိုက်တင်ဆက်နေပါတယ်အခုကျွန်တော်တို့ရောက်ရှိနေတဲ့အင်တာဗျူးနေရာကတော့နယူးယောက်ပစ္စမရိတ်တာလမ်းမကြီးပေါ်ကကမ္ဘာကျော်စင်ထရယ်ပတ်ပန်းချံရဲ့တောင်မှာဖြစ်ပါတယ်နောက်ကမြင်ရတဲ့အဆောက်အုံကတော့အပလ်ကမ္ဘာကျော်ပလာဇာဟိုတယ်ဖြစ်ပါတယ်ဒီ
ကျောင်းကွေးရှစ်ဆက်နဲ့ရှစ်ကနေစပြီးတော့ကျောင်းသားလှူရှားမှုတွေမှာကိုမင်းကိုနိုင်တော့ကိုမွေးတူးစိုးလိုပဲအတန်ထင်ရှားခဲ့တဲ့ကျောင်းသားကောင်းဆောင်ကိုမောင်ကျော်ရဲ့ကိုအမတန်နဲ့အဲ့ဒီအချိန်ကစပြီးအခုချိန်ဒီကိုဘုန်းကြီးနဲ့အရင်ရင်းနှီးခဲ့ပါအဲ့ဒီကျောင်းသားကောင်းဆောင်ရဲ့အကြောင်းလေးကိုနည်းနည်းဘုန်းကြီးအနေနဲ့ပြောပြပြပါကျွန်တော်နားထောင်ကြည့်ပါဘုရားရှင်းတဲ့ရှင်းက
Maung